mucha chao taka gamba abainga tsunori tapin ko cha lai ya di alaw tuku ko pi pyan aw taw mu yu khe daw tsunori di cha dai twi ni ma name pye ya daw mi alai te myo ba bi mini tat mu ga le tsunori dukha pi yue ni bi tsunori wo ja pin ban sei di kaw mi naw ka nga tha myung twi chin cha dai a lo ngain tay yue khaw ngaw ni ja di ကျွန်တော်ကတော့အထူးထောက်စာအုပ်ဤစာမျက်နှာများကိုလေ့မြတ်စွာလမ်းပြလိုက်သည်ရေးတဲ့ပြဆက်ဤလေ့ကျင့်ခန်းစာမျက်နှာသို့ရောက်တော့အခါအဲ့ဒီမိခွန်းနှင့်ဖြေးချဟုပြောရင်စာအုပ်ကိုသူတို့ရှိသူပစ်ချပေးလိုက်သည်ခါတိုင်းလိုမိခွန်းနှင့်မဖြေးခင်စာတွေကိုအရင်ပြန်လွှဲပေးခြင်းမပြုတော့နားလဲပါစေတက်ပါစေဆိုတော့ကျွန်တော်စိတ်စေတနာစိတ်ဤကုံဆုံးချင်နေပြီထို့သူမဆုံးနိုင်သောကိုကိုကိုထက်ကထက်ကပြစ်တင်မှုများနဲ့ကျွန်တော်စိတ်ဤကြဆင်းရနေပြီကျွန်တော်အတွက်ဒီစိတ်ဒုက္ခကိုယူလာသူကကျွန်တော်၏အခင်ဆုံးတငယ်ချင်းသားဖြစ်သည်။ယခုတော့ခြေရပါရှာမတွေ့တော့သည့်ကျွန်တော်တငယ်ချင်းကိုလည်းစိတ်ထဲမှအနန္တဆဲနေမိသည်။သူတို့ကိုမိခွန်းများနှင့်ထိုင်ရကတိုက်ဆွေလေး၏အဝါတွင်ကျွန်တော်ထွက်ရနေမိသည်။အသက်ကိုဝါအောင်ရှူနေကျွန်တော်ကောင်းထဲသို့မိခွန်းတွေကရောက်လာသည်။ကျွန်တော်သည်လူညံ့လား။ကျွန်တော်သည်ငွေ9000နှင့်အလေခံထားရသူလား။တာဝန်တစ်ခုကိုပြည့်ပြည့်အောင်ယူခြင်းတော့ကျွန်တော်၏စိတ်သည်ပိုင်မဲမှုတတလား။ကျဆင်းနေသောစိတ်တွင်ဤဥယျာဉ်ကြီးသည်များခြေလာသည့်ခြံကြီးတွင်မှရောင်စုံပန်ပင်ဤကိုရွေးချီနေမိသည်ကျန့်ကျဲနေသောဖဲချက်များကတော့လေဝေးသည့်ခါတိုင်းကျွန်တော်ချီရင်နှင့်တစ်ဖက်ဖြန့်နှင့်လွင့်ချင်နေကြသည်တိုက်ဆွဲလေသည်လူတရားမှမရှိသလိုတိတ်ဆိတ်လွန်နေသည်တက်ကြွသောစိတ်များလည်းကျွန်တော်စီမှလွင့်ပြေးချင်နေပြီကျွန်တော်မာရင်ခဲ့လေပြီလားသူတို့ကတော့သူတို့မာရင်မှုနှင့်နေသားချနေသူတွေတော်မှပြင်ပြီးချင်းသည်ဆိုတော့ကျွန်တော်ကစိတ်ကူးရင်မှုတတ်တတ်တာဖြစ်လိမ့်မည်တကယ်တမ်းကျတော့သူတို့စိတ်နဲ့သူတို့နေထိုင်မှုသည်ကျွန်တော်မြင်တွေ့တာမှားရင်းနေသည်မှန်တော်လဲသူတို့အတွက်ကတော့မှန်သည်ဟုတိကျလက်ခံထားပြီးသားဖြစ်သည်ကျွန်တော်မှဆက်လုပ်စရာမရှိတော့သူတို့ဖြေဆိုထားသည့်များကိုဆွတ်စီပြီးသွားသည့်အခါမှာတော့3နာရီထွေ15မိနစ်သာလိုတော့သည်ထို့ကြောင့်ကျွန်တော်သည်သူတို့အမားများကိုရှင်းပြ၍ပြင်ပြီးချင်းကိုမလုပ်တော့ဘဲစာတင်ချင်းကိုဖြုတ်လိုက်မိတော့သည်ကျွန်တော်ထိုင်ရမအထတွင်တရက်ဖီသည်ဆရာဟုခင်တူတူခေါ်လိုက်သည်တရက်ဖီတို့ကိုခွလွတ်တယ်မို့လားဆရာပို့တော်နေမှာလာမှာမဟုတ်လားဆရာကျွန်တော်ဒီချက်ချင်းပြတ်မဖြေသေးပဲညင်ရွေးတာနေမိသည်ကျွန်တော်တောင်းမှမှာလဲဆရာတတိမထားလိုက်မိနဲ့ကျွန်တော်တို့လောက်ရက်ကဆရာကိုထိခိုက်သွားစေတဲ့အတွက်ကောက်ခဏခဏတောင်းပွက်မနေနဲ့ပြီးတာခဏခဏတောင်းမှန်းနေဆိုတာလူညံ့တွေရဲ့အဲ့လောက်တယ်အဲ့တော့ကိုကိုကိုလူညံ့ဖြစ်ချင်တာလူတော်ဖြစ်ချင်တာရွေးချက်ချက်ထိုခါမှာအလုံးတည်ငြိမ်ဝင်ရင်နေကြသည်မင်းတို့တခုတော့တတိထားပါငါကလည်းတောင်းရင်ခုကိုယူပြီးရင်ပြည့်ပြတ်သွားမှသွားတတ်တယ်ဒါဆိုရှေ့ဆက်တွေ့ရမယ်ငါလာမှာမင်းတို့ဒီလိုနေမျိုးဒီလိုနေလို့အလုံးမျိုးထပ်မလုပ်ပါနဲ့မဟုတ်ရင်မင်းတို့ကခေရတော့မှာပဲထို့နောက်တော့ကျွန်တော်ဒီသူတို့တစ်ချက်မှပြန်မငဲ့ကြည့်တော့ပဲဖဲချက်တွေပေါ်မှာနေရှာပြီးတိုက်ဆဲလေးပြင်ပတ်သွားထွက်လာခဲ့တော့သည်အပြန်လမ်းတစ်လျှောက်မှာတော့မော်ပန်ချင်းတို့နဲ့ချင်းနဲ့စိတ်တက်ကြဆင်ချင်းတို့သည်ကျွန်တော်တို့လုံးကိုဖိစီးထားတော့သည်ဒီလောက်လေးဒီကျွန်တော်ဒီလောက်ထိဒုက္ခပေးမည်ဟုမထင်မှတ်ခဲ့။ယခုမှဖြတ်တောက်လိုက်ရင်လည်းကျွန်တော်ဒီအလုပ်တစ်ခုကိုဖြစ်မြအောင်မလုပ်ဆောင်နိုင်သူဖြစ်လိမ့်မည်။ရှေ့ဆက်သွားရင်ကလည်းဒီခြေထိတ်တွေလို့တည်းမကျွန်တော်ကစိတ်တူရပခန့်ချင်းဖြစ်ရဒေါသဖြစ်ရနေ။ကြာရင်လူဒီပင်လောက်ရင်ထဲမှာတာရဲတကောင်နဲ့တူနေပြီလေမည်။ကိုယ်စိတ်ကိုရှော့ထားကြည့်ဖို့ကြိုးစားချင်တော့လေဖြစ်ပြကြတော့ကျွန်တော်စိတ်ထက်လျှော့ပေတော့မှအစစ်တစ်ဖြစ်မနေတော့သူ။ဒီကောင်တွေနဲ့ရှေ့ဆက်စခန်းသွားမှာတော့သူတို့ကိုဆုံးမဖို့တက်ကိုကိုကိုဆုံးမမှသာဖြစ်တော်မူ။ငွေ9000ပေးထားလို့ငါ့ကိုမခန့်လေးစားလုပ်နေတာလားဆိုတော့တွေ့ကိုလည်းသူတို့နဲ့တွေ့လိုက်အုံနောက်ထဲမှာဖြောက်ပြက်ပြေးဖို့ကြိုးစားရသည်။ကျွန်တော်ကသူတို့ကိုညီတွေညီမတွေလို့သဘောထားတော့လဲသူတို့ကတော့ကျွန်တော်ကိုပြီးခိုင်းတဲ့လူတယောက်လိုပဲဆက်ဆက်ရှင်ချကြောင်းကျွန်တော်ယုံမိသည်။ထို့သူဆိုရင်ကျွန်တော်ဘက်ကစေတနာထားခြင်းဆိုဒီမှာမိုက်မဲမှုတတ်တတ်တာဖြစ်လိမ့်မည်။ကျွန်တော်ဒီမိုက်မဲသူတော့မဖြစ်ချင်ပါထို့သောဆိုရင်ကျွန်တော်ဒီသူတို့ကိုတန်တလောက်သာပေးရတော့မည်ဒီအတွက်မလုံးမလဲစိတ်ဖြစ်ရတော့လဲကျွန်တော်မှလုပ်ရင်ဒီတဏိတာရှိတော့သည်စိတ်ပြက်လက်ပြက်နဲ့အသက်ပြေကိုသာချလိုက်ရသည်အိမ်လည်းမပြောင်းချင်သေးသည်မို့လဲနေခိမှဆင်းရင်လက်ဖေးဆိုင်တို့သာဦးတည်လာခဲ့မိသည်လဲနေကတော့ထုံးစံတိုင်းဆူညံစွာနဲ့စီကားနေသည်ဘက်ကကြီးများပေါ်သို့အလူရက်တက်နေကြသောသူများတစည်းနှင့်တစည်းအမြန်ပြိုင်နေကြသောအမြန်ကားလေးများလမ်းကြောင်းလူရဲ့မောင်းနေကြသောတက်စီကားများကျွန်တော်အမှတ်မဲ့စာငေးကြည့်နေမိသည်
ထိုစင်မှာပင်လမ်းတစ်ဖက်စီမှာတက်စီတစီးသည်ဘတ်ကားကဲကိုကျော်ရေးရပ်လာပြီးကားပေါ်မှလူတယောက်သည်လင်းမြစွာဆင်းလိုက်သည်ထိုသူသည်ကျွန်တော်ရှာနေသောကျွန်တော်တွေ့ချင်နေသောကျွန်တော်တငယ်ချင်သားဖြစ်သည်တငယ်ချင်းသည်ကားများကြားမှလင်းမြစွာဖျက်ကျော်၍ကျွန်တော်ရှိရာလပိတ်ဆိုင်သို့ဦးတည်လာသည်မလမ်းမကန်ရောက်သည့်နေ့အော်ဟေးရင်နှုတ်ဆက်လိုက်သည် Hello my friend တငယ်ချင်းဤမျက်နှာသည်မနာလိုဆရာကောင်းလောက်အောင်ပျော်ရွှင်မှုတွေမြူးချမြို့တွေနေပြေးပါနေသည်ကျွန်တော်နေ့မျက်နှာချင်းဆိုင်မှာဝင်ထိုင်ရင်ဖောင်ကားနေတော့ပဆက်အိမ်မဲမဲကြီးကိုဖြစ်တင်လိုက်သည်ထို့နောက်အင်ဂျင်အိတ်ထဲမှာ secret ဘူးနဲ့စစ်ပုံးမိချစ်ကိုထောက်ယူက secret တစ်လက်ကိုမြည်နေလိုက်သည်ကျွန်တော်ဒီတငယ်ချင်းကိုဘာမှမပြောသေးပဲဆောင်ရွက်တာကြည့်နေမိသည် secret ငွေတွေကိုခက်ပြင်းပြင်းမောက်ထုတ်ရင်ငါမင်းစီဖုံးခုံလို့ပဲကွာဒါပေမဲ့လုံးဝအောင်မအားဘူးဟုစတင်ပြောလိုက်သည်ဘာတော့မလဲဟုလာမေးတော့စပွဲထိုးလေးကိုပြင်ခေါင်းခါပြလက်ခါပြပြီးသူစကားကိုဆက်လိုက်ပြီးအခုငါအဆောင်မှမဟုတ်တော့ဘူးကြောက်မြောင်မှာတိုက်ခန့်တခန့်နှစ်ချုံနဲ့ငါလိုက်ပြီးမတွေ့ရတော့တလားအတွင်းတငယ်ချင်းတီမိမြပြောင်းလဲသွားပြီလေတိုက်ခန့်ကိုပြင်နှစ်ချုံနဲ့ငါလိုက်ပြီးသူညာလက်ဖြန့်ပေါ်မှာတော့လက်သေးခွေးတဝက်မရှိတရှိဟန်ချင်းကပြောင်းလဲ၍ဝင်နေသည်သူပဲနေရပဲအကွက်ကနေပြီးရေတွေဘလောက်ခတ်နိုင်ခဲ့သည်ဆိုတာကိုတော့ပြောပြပါစိတ်တက်တွေကြဆင်းနေတော့ကျွန်တော်ကလည်းအဲ့ဒီအကြောင်းအရာတွေကိုနားမထောင်ချင်တော့တိတ်ဆိတ်စွာပြီးငြိမ်ရင်းနေမိသည်မင်းရောဘယ်လိုလဲခြားတိတ်တွေနဲ့အဆင်ပြေရလားတငယ်ချင်းကိုမကြည့်မနှက်နဲ့တစ်ချိန်လုံးစိတ်ထဲကဆဲနေခဲ့တော့ကျွန်တော်ဒီယခုတငယ်ချင်းနဲ့တွေ့သည့်အခါမှာတော့ဘာမှမပြောချင်တော့ဒီလိုပါပဲထိုစကားများလောက်နဲ့တာရက်တန်ပြလိုက်သည်တိုးတော့တငယ်ချင်းကလူတွေကြီးမနေကြီးမနေကဲကိုအကဲခတ်နိုင်သူပြီးပြီးကျွန်တော်အချိန်လေးကိုကောင်းစွာရင်းမိသွားပုံရသည်မင်းတိတ်အစီအမပြေလဲဖြစ်ပြလိုက်ကွာအစမ်းတလားလို့မင်းကိုပြောထားတာပဲကျွန်တော်ဒီအံကိုချိန်ပြလိုက်ပြီကျွန်တော်ဒီခြာတိတ်တွေကိုဒီလိုလွယ်လွယ်နဲ့အရှုံးမပေးချင်ပါငါဆက်လုပ်မယ်ဒါကတော့မင်းတဘောပဲလေငါတော့ငါကြောင့်မင်းကိုစိတ်ညစ်မနေစေချင်ဘူးကျွန်တော်ဒီတငယ်ချင်းကိုရော့ရဲစွာပြုံးပြလိုက်သည်ကျေးဇူးတင်ပါတယ်တငယ်ချင်းထိုခါ၌တငယ်ချင်းဒီကျွန်တော်ကိုကြောင်မြင်ကြည့်နေတော့သည်ကျွန်တော်ကတော့တငယ်ချင်းကိုမကြည့်တော့ပဲလမ်းမကြီးပေါ်မှာရှုပ်ထွေးဆူညံနေသောမြင်ကွင်းကိုသာစိုက်၍ကြည့်နေလိုက်သည်အတော်လေးကြာတော့မှတငယ်ချင်းကလာကွာကိုရိုနိုက်သွားရအဲ့ဒီကကြွကြွကြော်ကကောင်းတယ်ကွာဟုပြောလိုက်သည်တငယ်ချင်းကကျွန်တော်ကိုချော်ရံကြိုးစားနေသည်ကျွန်တော်ကခေါင်းကိုဖာပြလိုက်သည်ငါအိမ်မှာပဲဆူဆူပြန်လာချင်တယ်သူကတငယ်ချင်းကိုပြုံး၍ကျွန်တော်ဘခွန်ကိုပို့လိုက်သည်ငါ့မှာပေါ့ကွာအခုတော့မင်းကိုငါပြီးရတိုက်ချင်တယ်လိုက်ခဲ့ကွာငါအလုပ်တချို့တော့ဖြုတ်ထားခဲ့တယ်မင်းနဲ့တွေ့ချင်လို့ကျွန်တော်ထက်ညင်ဖို့ပြင်ဆင်လိုက်တော့လေတငယ်ချင်းကလက်ဥစွာစပွဲထိုးလေးကိုခေါ်ပြီးကျွန်တော်စားသောက်သမျှကိုရှင်းပြလိုက်တော့သည်ကျွန်တော်မလိုက်ချင်တော့လေတငယ်ချင်းချင်းချင်းဤများလောက်ညင်းနေလေမူသည်ဟုအထင်ခံရမည်ဆိုရင်ထားလိုက်ခဲ့ရသည်ပြီးတော့အလွန်နီးသောစားသောက်ဆိုင်ကိုပင်တငယ်ချင်းကကကငားလိုက်သည်ပြီးတော့ nice တို့ကျွန်တော်တို့ထွက်ခဲ့ကြတော့သည် nice တွေမှဤများမူကကျွန်တော်အပူတွေကျွန်တော်အမောတွေကိုခဏမြတ်တတ်တာသွားစေသည်ဆိုဖာပေါ်တွင်ခေါင်းတွင်ရဲ့တက်တောင်တက်တာထိုင်နေမိသည်ဘလူးဂီတာတန်ကလွင်မျောလဲမိမမိန်ကအရာရာကိုဝူတူဝါတာနိုင်စီလဲတငယ်ချင်းကတော့ဘီယာနဲ့ချက်ကျွတ်ကျော်ခတ်တူတူမာလိုက်သည်ပြီးတော့စီဂရက်ဘူးကိုစစ်ပုံးမိချက်နဲ့အတူကျွန်တော်ရှေ့သို့ချပေးလိုက်သည်ထိုခါမှကျွန်တော်ဒီတငယ်ချင်းစီဂရက်ကိုယူသောက်မိသည်ဘီယာဘူးတွေရောက်လာသည့်ခါမှတော့တငယ်ချင်းဒီကျွန်တော်တက်ဘီယာကိုသူကိုယ်တိုင်းပဲဖောက်ပြီးစကားခွန်မိလိုက်သည်မစိတ်သက်တွေကြနေပြီလားကျွန်တော်ပြန်မဖြေပါ secret ကိုတော့ခက်မြင်းမြင်းဖွာဆိုင်နေမိသည်ခြေထိတ်တွေနဲ့မင်းကကြီးချင်းမတူဘူးဆိုတော့ငါသိပါတယ်ဒါပေမဲ့ဒီကောင်မျိုးမင်းတင်ငန်းစားတစ်ခုခုတော့ပေးနိုင်လိမ့်မယ်လို့ငါထင်တယ်ကျွန်တော်ဒီယော့တီယော့ရဲတာပြုံလိုက်ရသည်တခုမင်းကငါချူပြောထားဖို့မိပါတယ်ဒီကောင်နေဒုက္ခမပေးခင်မင်းကအရင်ဒုက္ခပေးတာဒါမှဒီကောင်နေနည်းနေမှာအလုပ်နေတော့ဖြစ်စေပေါ့ကွာကျွန်တော်ဒီဘီယာဘူးဘူးယူရဲတမောမောချလိုက်သည်အလုံးကောင်းသည်ဆိုတော့ကြက်ကျွတ်ကြော်တတော်ကိုယူ၍တဖက်မြကိုက်ဖက်ယူပါလိုက်သည်ငါမခန့်ချင်တာဒီကောင်တွေငါ့ကိုမခန့်လို့စားဆက်ဆန်တာပဲဒါပေမဲ့ငါသူတို့ငွေ9000ပေးပြီးငားထားတယ်ဆိုတဲ့ဒီနဲ့ငါတို့တော့ထိန်ထားတယ်ထို့ခါနိုင်တငယ်ချင်းကြီးပို့လို့ပြင်းပြင်းနဲ့နေပြင်ဆဲလိုက်သည်ပြီးတော့ကျွန်တော်ဘက်ကမခန့်ချင်တယ်လို့ဒေါ်သာတန်နေပြောလိုက်သည်သူတို့ငွေ9000ယူဆိုင်ဆရာမှမဟုတ်တာအီးမိကြရင်လည်းအောင်ထားတဲ့သူလိုချင်တယ်စစ်တနာနဲ့လှုပ်ပေးမဲ့သူလိုချင်တယ်ဆိုလို့ငါမင်းကိုတိုက်တွန်းပေးလိုက်ရတယ်ကျွန်တော်ဒီတငယ်ချင်းကျွန်တော်တို့တကယ်မခံချင်ရေပြောနေသလားသူမဟုတ်ဟန်ဆောင်ရေပြောနေသလားသို့တော့ခွဲခြားရေးမရတော့မျက်နှာကိုသာတွေ့ရသည်အကယ်၍ဟန်ဆောင်ပြောနေရင်လည်းကျွန်တော်တို့ဘာမှမထူတော့ပါကျွန်တော်ကရှေ့ဆက်ပြီးဒီခြေတိတ်တွေနဲ့စကန်သွားမည်ဟုဆုံးဖြတ်ထားပြီ
ကျွန်တော်တငယ်ချင်းကိုတော့အကယ်ဒမီစုတစုပေးရမည်ဒီကောင်နေမျိုးတိတ်ဆော့ကားလိုက်တော့ခံနေတဲ့တငယ်ချင်းဆွဲတာထိုးပြီးခဲ့ပြီးတော့ကျန်တာကဆက်ရှိမယ်ဒေါ်ခင်ခင်ဆွေးရမည်အတော်ရင်ဟုတ်ရလားရုတ်တရက်ဖြည့်ရမည်လဲတော့ကျွန်တော်မိခွန်းကြောင့်တငယ်ချင်းဤကြောင်းသွားရသည်တို့ပေမဲ့ချက်ချင်းမင်းကြောင်းသွားတော့သူ့မူရာကိုဖြောင်းနိုင်ခဲ့သည်တငယ်ချင်းဤပြာကိုတမောမောပြီး secret ကိုမိမိလိုက်သည်ထိုချင်းတွင်ကျွန်တော်နာမည်မိနေခဲ့သော ABBA အဖွဲ့မှတချင်တပုတ်ကခမင်မျောလေးလွင်နေသည်တငယ်ချင်းဤမျက်လုံးများကတော့တနည်းအားဖြင့်နိုင်ငင်ယူနေသည်အောက်ဆိုင်ရဲ့ငင်နေသောမျက်လုံးများသာဖြစ်သည်ခဏကြာတော့မှတငယ်ချင်းသည်သူနှင့်တော်ခင်ချင်းဆွေဤဇလံကိုပြောပြသည်ညီကွက်တွေတလုံးလုံးကြိုင်နဲ့ညာနဲ့တော်ခင်ချင်းဆွေတွေးကြတာအခွားကြီးတိတ်ချမ်းသာလို့တိတ်လဲလဲတကွဒါကြောင့်ငါသူ့ကိုကတ်ထားလိုက်တယ်သူ့အမိပြုရင်ကလည်းအတော်အလုံးဖြစ်ခဲ့တယ်တော့ဆိုမိသားစုဝင်ဤဘာလို့ရင်းနှီးလာတော့မှသူ့ကြောင့်ငါတည်တည်ကြကြသိခဲ့ရတယ်။တော့ခင်ခင်ဆွေကအခုသူ့နေတဲ့အိမ်ကြီးမှာအိမ်ဖော်လုပ်ခဲ့ရတယ်။အိမ်ပိုက်ရှင်ဖိုးကြီးကမဟုတ်ဆိုဖိုးကြီး။ဒါကြီးသမီးကြီးတွေရှိတယ်။ဒါပေမဲ့တော့ခင်ခင်ဆွေကလှလဲလှလဲလဲလဲတော့အဖိုးကြီးဒူးထောက်သွားရတယ်။တော့ခင်ခင်ဆွေဘလောက်မှုတဲထင်တယ်။အဖိုးကြီးလည်းမရှိတော့ရောဖိုးကြီးရဲ့ဒါကြီးသမီးကြီးတွေဒီအိမ်ကြီးကထွက်သွားရတဲ့အထိပဲ။ကျွန်တော်ပြုံးလိုက်ပြီ။ကျိုးနေတော့ဖြစ်ပျက်ခုတည်းတွင်ကျွန်တော်တငယ်ချင်းဒီဘယ်အတိုင်းတာထိပါနေပြီလဲသို့တော့ဒါကိုတော့ကျွန်တော်မမေ့ချင်တော့ပါကိုမကြိုက်တော့အတိုင်းတာတစ်ခုကိုသိရလေကိုသာဒေါသဖြစ်ရသည်မှလည်းရတခြားအကျိုးမရှိဒါပေမဲ့ငါနေကြတော့အဖွားကြီးနည်းနည်းခေါ်တယ်တငယ်ချင်းငါသူ့စီမင်းတွေကိုသိထားတယ်လို့သူ့ကိုဘယ်လိုရင်ဆိုင်ရမလဲဆိုတာလည်းကြိုးစင်းစားထားလက်ကဒါကြောင့်မင်းကိုသူ့တမီးနဲ့ခြားတိတ်တွေစော်ကားရင်မခံနဲ့ဆွဲတာထုတ်ပြခဲ့တာရှင်းမယ်လို့ပြောကျွန်တော်ကတော့တငယ်ချင်းရဲ့စကားပေါ်အတက်တေရောမဖြစ်ပါတော့ကချီမှာတိတ်ခါပဲဆိုနေကြတော်ယူပြီးဘလောက်ရှိနေပြီလေထို့သူလူသားမျိုးကတော့သူတစ်ပါးကြီးတိတ်ခါကိုမဲရလို့ကိုဝင်လေးကြမြင်မဟုတ်ကျွန်တော်ကတော့ရေမောရေးတာနေလိုက်ရသည်နိုင်စတဲမှာပြန်ထွက်လာကြသည့်အခါမှာတော့ညကိုနိုင်ထိုးပြနေပြီလာခွဲကြတော့အခါမှာတော့တငယ်ချင်းကသူ့လိမ့်ဆန်တဲ့သူ့ကိုဆက်သွယ်ရေးရတော့ဖုန်းနံပါတ်တစ်ခုကိုပေးသည်တငယ်ချင်းမင်းအစ်မပြေမိနီသာပြလိုက်ကျွန်တော်ဝင်တိုက်လိုက်ကျွန်တော်ကတော့ပြုံးရည်သာခေါင်းရမ်းလိုက်မိသည်တက္ကစီကားတစ်စီးပေါ်တက်သွားသောတငယ်ချင်းကိုမြင်ကြည့်ရင်ဘက်စကာကိမှကျွန်တော်ကြံရည်ခဲ့သည်ချမ်းသာမည်ဆိုရင်ဘာမှလုပ်ဖို့ဝင်မလဲတော့လူများကြီးလည်းဆုံးဒီပါဖြစ်မလဲယခုလောလောဆယ်မှာတော့သူတို့ဒီချမ်းသာမည်နောက်သို့ထူထပ်ကဦးအောင်ပြလာနေရခြင်းမှသာပျော်ရွှင်တတ်ကြလို့နေသည်ညာသည်သူတရားသောနေ့လည်ခင်ဖြစ်သည်ကောင်းကင်သည်ချီနေသောပြာတို့ဖြင့်လာပါနေသည်တိမ်တောင်တိမ်ခဲတွေကတော့ငွေရောင်တို့ဖြင့်တောက်ပါနေသည်ဝင်တာမီရတို့မတော်ရတော့နေဖြစ်၍ကျွန်တော်စိတ်ချမ်းသာနေမိသည်ပြချဲ့ဤစနေရပံလင့်မျောနေသည်မှာပါတိတ်လုံးသည်တိတ်ဆိတ်နေသည်ခြံထဲမှာတော့ရောင်စုံပိုင်းတို့လှပစာဖူးခွေနေကြသည်တခါတည်းမှာတော့ကျွန်တော်စိတ်သည်စနေရတန်ဤမြူဆွေရနောက်သို့ပါသာတက်သည်ပြီးတော့စနေရတန်လည်းတိတ်ဆိတ်ပြောက်ွယ်သွား၍ကျွန်တော်လည်းတကူလည်းအထီးကျဖြစ်နေပြန်သည်လေပြည်သည်ဝိခနေကျွန်တော်ခံတွင်သောပတင်းပေါင်းမှပြေဝင်လာပြန်သည် Woman in left ဒီလုံးကကျွန်တော်ခံတဲ့တွင်စီးနေသိမ့်ပိုင်းလိုက်ပြန်သည် Woman in left Woman in left မိမတယောက်ရဲ့အချက်ဟာဘယ်လိုပါလဲဒီတစ်ချင်းမှာတော့ကျွန်တော်မှတ်မိနေသောစာကြောင်းတစ်ကြောင်းရှိသည် I'm stable and firm but I give you at all မိမဆိုတာတကယ်ပဲအားလုံးကိုပေးလားယောက်ျားတယောက်အတွက်နဲ့သူတို့လဲပြုတ်ကြတယ်ဆိုတာရောဟုတ်ရဲ့လားအထက်တန်းကျောင်းသားဘွားကချစ်သူတယောက်ထားဖို့တရားလွဲ၏ကျွန်တော်ဒီမိန်းမတွေကြောင့်အထူးသဖြင့်မိန်းမတရားရဲ့အချစ်ကိုကျွန်တော်မသိပါကျွန်တော်ချစ်သူဟန်ကတော့သူ့ယောက်ျားနဲ့သူ့သားသမီးတွေနေပြောင်းနေတာကိုတခါတည်းမှကျွန်တော်တွေ့ရသည်ကျွန်တော်ဒီပြုံး၍တမကိုရှူသွင်းလိုက်သည်တယောက်တွက်တယောက်ကဘလောက်မှကြကြမကြည့်ခွင့်နေနိုင်ပါအားလုံးဒီသူ့ဘွားနဲ့သူကိုဘွားနဲ့ကိုဆက်နေထိုင်သွားကြသည်သာပြင်းပေါင်းမှနေရေးဇဝဲနာတို့ပြန်ချောင်းလာခဲ့သည်ကဆက်ကလောက်ကိုပေးလိုက်ပြီးခရီးပေါ်မှာလဲလိုက်သည်အပြာဖြောက်အောင်ခန်းနေနေကတိတ်ဆိတ်နေသည်ထိုနေရာနေပေါ်မှာမျက်လုံးပြဆုံရှိနေသည်ထိုမျက်လုံးများသည်ချီမားသောမျက်လုံးများဖြစ်ကြသည်ထိုမျက်လုံးနေသည်လူညံသည်ထိုမျက်လုံးနေမှာချင်နာရိတ်တွေဖြစ်ရှိသည်ကျွန်တော်မျက်လုံးကိုမိတ်ပြလိုက်သည်မလှသောအပြုံများကပေါ်လာပြန်သည်ပြီးတော့ဘီယူတဆတ်နှင့်အလိုက်တီးတက်မှုများကိုပါတပြီးရလာသည်အယောက်ဆိုသလိုကန့်ဆိုးသူလည်းဖြစ်သည်အမေရောထွေးပါမရှိတော့မှကျမအသေးကွဲတာပဲကိုမမခံရင်နနက်ကမိဖို့ဆောင်မှဖြစ်ကျွန်တော်ချလိုက်ရတော့စကားတစ်ခုဖြစ်သည်။ဘာကြောင့်မှတိတိကျကျမသိရတော့လဲကျွန်တော်ဒီစိတ်မကောင်းဖြစ်ရသေးသည်။
တခြားငယ်ရဲ့ကြည့်မိတော့ဝမ်းနေခြင်းနေပြနေတော့သူမျက်နှာကိုတွေ့လိုက်ရသည်သူ့မှာဝမ်းနေစရာတွေဘလောက်ရှိနေသလဲကျွန်တော်တို့အိမ်ရောက်နေဒီမှာရက်တော်ကြာပြီဖြစ်တော့လဲကျွန်တော်ဘာမှမသိပါမမေကလည်းသူတစ်ပါးအကြောင်းကိုပြောမပြတတ်သူသာဖြစ်သည်သူဒီအိမ်လုပ်တွေချက်ရေးပြည့်ရေးလုပ်တွေလုပ်နေချိန်မှာပျော်ရွှင်တက်လက်နေသလားခါတရံတွေတနည်းအား၌ငံ့ငီးနေတတ်သည်ထိုခါမျိုးတွင်သူ့ကိုကျွန်တော်ကလည်းတစ်ခုလုပ်ပေးစင်စိတ်ဖြစ်ပေါ်လာသည်သို့တော်ဘာလုပ်ပေးရမည်ပဲကျွန်တော်မသိပါထိုခါ၌ကျွန်တော်သည်သူ့ကိုမသိမသာအကဲခတ်၍သာနေရသည်မမေကလည်းပြောသလောက်နေပေါ့ဟုသာပြောခဲ့သည်ပြောအောင်တော့ကောက်ကောက်မထားတဲ့မမေကိုယ်တိုင်ကလည်းအပြော်ပါကိုဝါသနာမပါသူဖြစ်သည်သူ့ကိုမမေအလွန်ဆုံးပြောစေနိုင်သည်မှာဝိစာသည်များဝယ်ပေးခြင်းနှင့်မြန်မာဗီဒီယိုခွင့်များငါပြချင်တာဖြစ်သည်သူ့ကိုပြောစေနိုင်သည်မှာဒါတွေမဟုတ်ဟုသိတော့လေကျွန်တော်ကိုယ်တိုင်လည်းဘာလုပ်ပြရမှန်းမသိမမေကသူချက်ထားသောဟင်းကိုချီးမွမ်းသောအခါသူလုပ်ပေါ်ကိုင်မများကိုချီးမွမ်းသောအခါမှာတော့သူမျက်နှာမှာပျော်ရွှင်မှုအနေငယ်ကိုတွေ့ရသည်ခါတရံတစုံတစ်ခုကိုကျွန်တော်ကခိုင်းစေတော့ခါမှလည်းသူ့မျက်နှာမှာပြည့်ရှင်မှုတစ်ချို့ကိုတွေ့ရသည်အပြင်မှကျွန်တော်ပြန်လာလေလေသူ့မျက်နှာမှာပြည့်ရှင်မှုကိုတွေ့ရသည်သူသည်ကျွန်တော်ကိုစီချိုရဲတကားဖွင့်ပေးသည်သူသည်ကျွန်တော်စားရံထမင်းစပွဲကိုပြင်ဆင်ပေးသည်သူသည်ကျွန်တော်ဝတ်စားများကိုပါတန့်စင်အောင်လျှော့ပို့ပေးသည်သူသည်ကျွန်တော်အိတ်ခမ်းနှင့်အိတ်ရာကိုလည်းတန့်ရှင်းတရံအောင်ပြုပြင်ရှင်းလင်းပေးသည်အကယ်၍သူသည်ကျွန်တော်ဟာအမကြီးတယောက်လိုလောက်ကင်ပြီးသူဆိုလေထိုအမကြီးသည်ခံတရားကပေးလိုက်တော့အမကြီးသားဖြစ်သည်ကလေးတို့ပြပြအတန်ကခန်းရှိကပေါ်လာသည်ဖြင့်ကျွန်တော်တို့တော့တစ်ပတ်တစ်ပတ်နေရက်တန်သွားရသည်ကျွန်တော်သည်လဲနေရမှာထားရရဲ့ခန္ဓာကားစီတို့သွားကခန္ဓာကားကိုဆော့ပွင့်လိုက်သည်ထို့နောက်ဆင်ချင်မဲစွာခန်းမြင်သို့လင်းမြန်စွာထွက်လိုက်သည်အခန်းဝါး၌ရက်နေတော်သူနှင့်လင်းမြန်စွာထွက်လာသောကျွန်တော်တို့သည်တိုးတိုင်းမိတတ်ဖြစ်သွားရသည်ဟာဗျာ sorry တို့တော့သူဒီကျွန်တော်တာမန်မီကိုတတိမထားမိတယ်လို့တစုံတစ်ခုကိုသာပြောလိုက်သည်ဆက်နှစ်နိုင်ထိုးပြီးနေပြီထမင်းမစားသေးဘူးလားထမင်းမစားသေးသည့်ကိစ္စသည်ကျွန်တော်တို့အရင်ကြည့်တော့လဲသူတို့တော့အရေးကြီးပုံရသည်သူဒီကျွန်တော်ရဲ့ထိန်းတော်ကြီးတရားလို့ view design နဲ့စောင့်ကြည့်ရဲ့တတိပေးနေတတ်သည်အပရှင်ရောကျွန်တော်ဒီနောက်တော့မသိမသာဆုံးရင်မိလိုက်သည်ဖုန်းကြီးချောင်းသွားတယ်ရွက်လာမျိုးတစ်မျိုးသွားတောင်းမယ်လို့ပြောသွားတယ်တို့ခါနိုင်ကျွန်တော်ဒီကောင်းရင်ပြလိုက်သည်ဟုတ်ပြီဒါဆိုကျွန်တော်တယောက်တည်းပဲစားတာပေါ့သူမီးဖို့ဆောင်တို့လဲထပ်သွားတော့ခါမှကျွန်တော်ဤမတိတတ်မှုကိုတတိရလိုက်သည်တကယ်ဆိုသူရောစားပြီးပြီလားကျွန်တော်နေ့အတူစားရပြောဖို့ကောင်းပြီတို့မသာကျွန်တော်ယူဆိုင်တော့သူ့ကိုပြန်လဲယူဆိုင်ရကြပေးလိမ့်မည်ကျွန်တော်ဒီသူ့နောက်မှထမင်းစားရလိုက်ခဲ့သည်အနောက်ဘက်မှမြင်ရတော့သူ့ခန္ဓာကိုယ်သည်ဖွင့်ထားခြင်းလည်းမရှိတီးသွဲ့ခြင်းလည်းမရှိတော့တာမန်ချိုးဆက်တာဖြစ်သည်တို့ဖေရတုတ်ထားပြီးပြီကွခင်းချူကတော့နည်းနည်းပူအောင်လုပ်ရမယ်ကျွန်တော်ဒီဘာမှမပြောပါသူစိတ်ကြိုက်စီစဉ်ထားသောဟင်းများကိုကျွန်တော်စားနိုင်ရင်ဖြစ်သည်ခေါင်းသားငိမ့်ပြ၍လက်စီရန်လက်စီချွက်စီတို့ရှောက်ခဲ့သည်သူကတော့ဟင်းချူကိုမိဖို့ပေါ်သို့တင်လိုက်သည်ထိုစင်မှာပင်အမိအဟုသောအလက်ရကြအော်တန်နှင့်အတူသူ့ကိုခန္ဓာသည်ညိုင်သွားသည်ကျွန်တော်ဒီရုတ်တရက်ကြောင်နေရာမှာသူ့နာသူလင်းမြစာပေးသွားပြီးသူ့လက်မကိုဖေးမှ၍ခြိမ်းထားလိုက်ရသည်သူနှခမ်းနေကဖြူဖြော်လဲသူမျက်လုံးတွေကပြူကျယ်ရနေသည်ထိုခါမှသူပါဖြစ်သွားကြောင်းကျွန်တော်သဘောပေါက်သွားရသည်တက်လိုက်သွားတာလည်းတူတယ်သူကတွန်းတွန်းရင်ရင်နဲ့ခေါင်းငင်းပြသည်တကယ်တော့ပြက်စင်မီပုံမှာထက်လိုက်သည်ဆိုဒီမှာကျွန်တော်တို့အတွက်သိကြောက်စရာမလို့သို့တော့သူကတော့အလွန်တရာကြောက်ရွံ့သွားပုံရသည်လာလာခဏထိုင်လိုက်ကလထိုင်လုံးကိုဆွဲယူ၍သူ့ကိုထိုင်စေလိုက်သည်အေးဆဲရဖြူဖြော်နေတော့သူ့ကိုကြည့်ရသည်မှာရှောရတော့မြင်ချင်နေမျိုးပဲကျွန်တော်ဒီနီးရကျန်းခရမှာရင်းနှီးကျန်းတစ်ခွက်ကိုလင်းမြန်စွာငဲလိုက်သည်ပြီးတော့သူ့ကိုကမ်းပင်းညော့ဖြစ်ဖြစ်တောက်လိုက်ဘာမှကြောက်စရာမရှိဘူးခင်ဗျားလည်းဘာမှမဖြစ်ဘူးလျှက်စစ်မိဖို့ဆိုတာဒီလိုပဲအစင်သိရင်ထက်လိုက်တတ်တယ်နောက်ဆို separate ကြောက်နေလားအဝေးရေဆိုနေလားလက်ရေဆိုနေလားပဋိဌာဟုသူ့ကိုပြောလိုက်သည်သူကတော့ဘာမှပြန်မပြောနိုင်ပဲကျွန်တော်ကမ်းပြီးတော့ရင်းနှီးကျန်းကိုသာတုံရင်စာတောင်းနေသည်သူဒီလျှက်စစ်မိဖို့ကိုသုံးလေသုံးထားမရှိတော့သူသားဖြစ်သည်ထို့ကြောင့်နောက်တစ်ခါတမ်းလိုက်အောင်လျှက်စစ်မိဖို့ဘုံမတော့ခင်ဘာလဲသတိထားရမည်ဆိုပတ္တိထားရမည်ကိုသာပြောပြနေမိသည်နောက်ကိုအဲ့ဓာရီသတိထားရင်ခင်ဗျားတယောက်လည်းဆိုဒုက္ခရောက်နေလိမ့်မယ်ကျွန်တော်ကစေတနာနဲ့ပြောလိုက်ခြင်းဖြစ်တော့လေသူကတော့မျက်လုံးကြီးများမှာမျက်ရည်တွေဝိုင်းလာတော့သည်ဒုက္ခပါပဲကျွန်တော်ဘာမှသွားလို့သူမျက်ရည်တွေဝိုင်းလာရတာလဲထို့ခါမှထိတ်လန့်သူဒီကျွန်တော်ဖြစ်လာရသည်
မိမတယောက်ကျွန်တော်ရှိမှမျက်ရည်ကျတာကိုကျွန်တော်မကြုံဘူးပါ။ကျွန်တော်ဘာလုပ်ရမှန်းမသိဖြစ်လာရသည်။ဟာငုံနဲ့လေဗျာခင်ဗျားဘာမှမဖြစ်တာ။သို့တော်သူ့မျက်ရည်များကသူ့ပါပြင်ပေါ်သို့စီးကျလာလေပြီ။ကျွန်တော်စိတ်ညစ်သွားပြီ။သူ့ကိုလည်းကြောက်ရွံ့ကြည့်နေမိသည်။ကျွန်တော်ဒီရင်နွေးခွက်ကိုပြန်ချပြီးခရုံရင်နဲ့ထားရလိုက်သည်။အေးအေးအေးရတဲ့ခဏလဲပြစီ။ကျွန်တော်ကလည်းခရောင်ကတန်းနဲ့ထောင်ပြင်ပြလိုက်မိသည်။အဲ့ဒါအကောင်းဆုံးပဲ။ထိုခါ၌သူသည်ကျွန်တော်နားမှရင်းရိုက်နေသောခြေလမ်းများနှင့်ထွက်သွားတော်သည်။ကျွန်တော်ကတော့ထမင်းစပွဲနားမှတယောက်တည်းကြောင်တောင်တောင်နှင့်ချက်ရိတ်ခဲ့သည်။သူဘာလို့ငိုလာလဲ။ကျွန်တော်ပြောသောစကားထဲမှာဘာမှပါသွားလို့လဲ။ကျွန်တော်ဒီသူ့ကိုအပြစ်တင်စကားတစ်ခုမှမပြောမိပါ။ဘယ်တော့တဆတက်လိုက်ခံရသောကိစ္စသည်ဤမြလောင်ဝမ်းနေစရာမရှိပါ။မမေဆိုရင်ဆယ်ကျိန်ထက်မနည်းပင်တက်လိုက်ခံရဘူးသည်။တက်လိုက်ခံရသောဝေဒနာဆိုဒီမှာလည်းမျက်ရည်ကျလာအောင်မဆိုးဝါးကြောင့်ကျွန်တော်သိသည်ကျင့်ခနဲတုံခနဲဖြစ်သွားယုံလားသို့တော်သူကဝမ်းပန်းတနေမှုသွားခဲ့ပြီမိဖို့ပေါ်မှာတော့အဟင်းချိုသည်အငွေတွေတထောင်ထောင်ထားနေနေပြီကျွန်တော်ဒီတက်ပြင်းကိုချအကောင်းကိုခိုင်ရင်ခလုတ်ကိုထားပေးလိုက်သည်ထမင်းစားပြီးရင်မိဖို့ဆောင်မှထွက်လာတော့မမေ့ခံပြီးရှိသူခံဒီတကားပေးလို့ထားသည်သူငုံနေသေးလားကျွန်တော်နားဆွင့်လိုက်မိသည်တိတ်ဆိတ်ငြိမ်သက်၍သာနေသည်ကျွန်တော်စိတ်ဒီအလိုလိုနေရင်နေမထိထိုင်မထိဖြစ်လာရသည်သူ့ကိုခေါ်ကြည့်နေကောင်းမလားသို့တော်သူတယောက်တည်းတိတ်ဆိတ်စွာလဲနေခြင်းနဲ့နောက်ရှက်ရကြပေးလိမ့်မည်ကျွန်တော်ဒီတက်ပြင်းကိုတဟင်းဟင်းချရင်သူ့အခရင်ရှိမှခောက်တော့ခပြင်းရှောင်နေမိသည်မျက်လုံးကြီးကြီးများမှကျလာတော့သူ့မျက်ရည်များကိုပြန်သတိရလိုက်တော့အခါကျွန်တော်စိတ်မကောင်းဖြစ်သွားရသည်တကယ်ဆိုကျွန်တော်ဒီသူ့ကိုအားပေးသူ့မဟုတ်နှစ်သိမ့်တစ်ခုခုလုပ်ပေးဖို့ကောင်းသည်သို့တော်ကျွန်တော်တစ်ခုမှမလုပ်ခဲ့မီလောက်ရလဲကျွန်တော်သတိမရကိုကိုကိုသာပြစ်ပြတ်နေရမလို့ဖြစ်လာသည်ကျွန်တော်သည်ရှုပ်ထွေသောစိတ်အားမြသောစိတ်နှင့်ကိုယ်အခံတို့သာပြောင်းဝင်လာမိသည်အလိုလျောက်လက်တွေကကက်ဆက်ခလုတ်ကိုရောက်သွားတော့လဲခလုတ်ကိုမကိုယ်ရင်ခံရတာနေမိပြန်သည်ကျွန်တော်သည်အလွန်တရာမတိသာဆိုဝါသူပေလားဝမ်းနေသွားသောသူတယောက်ကိုနှစ်သိမ့်အားပေးဖို့ပြီးမတတ်တော်သူသာဖြစ်နေတော်သည်တက်ပြင်းကိုချလိုက်ရပြန်သည်ကျွန်တော်တို့အိမ်တွေလာရခုံလို့စေတက်နိုင်သလားသူ့ကိုဝမ်းမနေစေရမျက်ရည်မချစေရမမေကလည်းအကြီးကိုစိတ်ချမ်းသာပါစေဟူမှထားဘူးသည်သို့တော်သူကတော့ကျွန်တော်၏အသုံးချမှုကြောင့်ဝမ်းနေသွားလေပြီမျက်ရည်ချခဲ့လေပြီကျွန်တော်ကိုအလုံးယူဆိုင်တော့ကျွန်တော်အတွက်ဆိုအလုံးလိုက်တည်တော့သူ့ကိုနောက်ထပ်ကျွန်တော်ကြောင့်ဝမ်းမနေစေရမျက်ရည်မချစေရဒါသည်ကျွန်တော်ပေါ်ကောင်းတော့သူ့အတွက်ပထမဦးဆုံးသောဆုံးဖြတ်ချက်သာဖြစ်တော်သည်ဒါဆင်ပြီးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ပါမယ့်အပိုင်းဆက်တွေကိုလည်းဆက်လက်ဆောင်ရွက်လာစီကြပါအောင်လို့ကျွန်မရွှေတုတ်ပါ